โลอารมณ์แม่มิงกลาบ้ามิงกลาชีเดียญาลีบ้าเอ็งมาทีนี้บ่เนาะตะบ่าวนี่แลเลียวหลบแยมตะบ่าวนี่แลเลียบ่าอั่วกองเลยซอญาติมารู้ซาเวชันนี่ยังมารู้สิทธิ์เนี่ยนี่ดูดิดีญาณมาบ่เนาะอสีบุนี่ผิดรู้สิทธิ์เนี่ยนี่ดูดิอั่วประสัน200ပဲกုံเลยว่ะประสัน200ပဲกုံပြီးတော့ဒီနီလန်လေးเนี่ยญาติมารู้สิทธิ์ရှိๆเนี่ยหลบไปมั้ยซอยังซาเวชันนี่แลตะตามั้ยအစီဘဝချန်နီလည်းတပြေပြေတက်တာလာမယ်ပေါ့နော်အဲ့ဒီနီလန်းလေးကိုညီမလာပြီးတော့လောက်ပြပြီးမှာပါညီမတို့လိုအပ်တာကမလိုအပ်လဲဆိုရင်ညီမတို့အဲ့ဒီစာဝတ်ချန်နေဒီစာဝတ်ချန်နေအစီဘူးတွေဖြစ်ရတဲ့အကြောင်းအရာညီမတို့ချွေးပေါက်တွေပိတ်လို့ပေါ့နော်အဓိကဖြစ်ရတဲ့အကြောင်းအရာချွေးပေါက်တွေပိတ်လို့အဲ့လိုမျိုးစာဝတ်ချန်နေအစီဘူးတွေဖြစ်ရတာညီမတို့အဓိကလိုအပ်တာကတော့ကြဲဥအကာရဲ့တစ်ရှူရဲ့ပေါ့နော်အဲ့ဒီနှစ်ခုပဲလိုအပ်တာဒီညီမတို့စကင်ကဲသုံးနေတဲ့လူတွေလည်းဒီနီလန်းလေးကိုတစ်ပတ်မှတစ်ခေါက်လုပ်ပြီးလုပ်ရတယ်ပေါ့နော်။မသုံးတဲ့သူတွေဆိုရင်လည်းလုပ်ပေးတင်ပါတယ်ညီမတို့အရန်ကိုအစီပြန်နေတဲ့လူတွေကြတော့ညီမတို့ဘာထည့်လို့ရသေးလဲဆိုညီမတို့တန်ပြသည်တန်ပြသည်တန်ပြသည်ထည့်လို့ရတယ်ပေါ့နော်။ညီမကတော့ဒီမှာတန်ပြလေးမထည့်တော့ဘူးညီမတို့ဒီမှာကျဲအကလေးပဲလှုပ်ထားတယ်ပေါ့နော်။ကျဲအကလေးရဲ့တ िश ူလေးရဲ့ညီမတို့အရင်ဆုံးဒီလိုမလုပ်ခင်ညီမတို့မျက်နှာအရင်ဆုံးတန့်ရှင်းထားရမယ်။နောက်ပြီးတော့ဒီနေ့ညီမလှုပ်ပြမှာကတော့ဒီစာဝတ်ချက်တွေကိုတခါတည်းအမြင့်ပါအဲ့လိုမျိုးပေါ့နော်တခါတည်းအရန်ထီရောက်ဒီကျဲဦးတဲ့ကတ်တာထက်ကိုအရန်ထီရောက်တဲ့နီလန်းလေးလည်းညီမဟိုဘယ်လိုပြောမလဲ။လှုပ်ပြမယ်ပေါ့နော်။အဲ့ဒါကပါလဲဆိုတော့ညီမတို့မျက်နှာတင်ပြီးလို့ရှိရင်ညီမတို့မျက်နှာကိုရည်နွေးပေါ့နော်။ရည်နွေးကိုခံနိုင်တော့ရည်နွေးကိုမျက်နှာကိုအဲ့ဒီရည်နွေးငွေခံမယ်ပေါ့။ရည်နွေးငွေခံလို့ရှိရင်ဘယ်လိုမျိုးလေးဖြစ်လာလဲဆိုတော့ညီမတို့မျက်နှာချွေးပေါက်တွေကပွင့်လာမယ်ပွင့်လာလို့ရှိရင်အဲဒီညီမတို့ဒီကြက်ဥကတ်လို့ရှိရင်ဒီစာဝတ်ချက်တွေကပါလာမယ်ပေါ့နော်အဒီညီမတို့ရိုးရိုးကတ်တာထက်စားလို့ရှိရင်ဒီလိုရည်နွေးငွေခံပြီးတော့မှကတ်တာကညီမတို့မျက်နှာမှာဆိုရင်ဒီစာဝတ်ချက်တွေအစီဘူးတွေပို့ပြီးတော့ပါလာမယ်ပေါ့နော်ဒီမှာညီမဒီမှာခွက်ထဲကိုရည်နွေးထည့်ထားတယ်ပေါ့နော်ရည်နွေးကတော့နည်းနည်းတော့အေးသွားပြီစကားပြောနေလို့အဲ့ဒီရည်နွေးညီမရည်နွေးတွားယူလာအောင်ပဲပေါ့နော်ရည်နွေးငွေကိုကိုခံနိုင်သလောက်ပေါ့နော်ကိုခံနိုင်သလောက်ညီမတို့ရည်နွေးကိုထည့်ထားမယ်ထည့်ထားပြီးတော့ညီမတို့မျက်နှာတက်မယ်ကိုသုံးညကြမျက်နှာတက်စပြနဲ့တက်မယ်တက်ပြီးတော့မှအတန်ဘလို့ဖြစ်နေရမလဲညီမတို့သုံးနေကြမျက်နှာသစ္စာပြတင်မယ်လက်တွေလည်းတန်းတန်းရှင်းရှင်းထားမယ်ပြီးတော့ရည်နွေးငွေကိုကိုခံနိုင်သလောက်ပေါ့နော်ကိုရဲ့မျက်နှာခံနိုင်သလောက်ညီမတို့5မိနစ်5မိနစ်မလုပ်ချင်လဲ1မိနစ်လောက်ညီမတို့ဒီရည်နွေးငွေခံမယ်ပြီးတော့ကြက်ဥကတ်မယ်အဲ့ဒါကပို့ပြီးတော့မှစာဝတ်ချက်တွေကိုတိတိတတ်တာပါစီတယ်ပေါ့နော်နောက်ပြီးတော့ဒီအစီဘူးတွေလည်းတိတိတတ်တာပါစီတယ်ဒီလိုစာဝတ်ချက်တွေထွက်တာအစီဘူးတွေထွက်တာကညီမတို့ချွေးပေါက်တွေအရန်ပိတ်လို့ချွေးပေါက်တွေမှာဒီအညစ်အကြေးတွေကျန်နေတဲ့အခါကျတော့ဒီစာဝတ်ချက်တွေအရန်ထွက်တယ်နောက်တစ်ခုကဒီအစီဘူးတွေလို့ထွက်တယ်ပေါ့နော်နောက်ပြီးတော့ဒီလိုချွေးပေါက်ပိတ်တာများလို့ရှင်ပါပြဿနာကြီးဖြစ်လာလဲဆိုတော့ဝက်ချံပြဿနာတွေလည်းဖြစ်တတ်တယ်နောက်ပြီးတော့အသားရည်ညင်နွယ်မှုပြဿနာတွေလည်းဖြစ်တတ်တယ်အဲ့ဒီပြဿနာတွေကိုကိုယ်ကစကင်ခဲလည်းမသုံးဘူးတဘာဝနီလန်းလေးနဲ့လှုပ်ချင်တယ်ဆိုရင်ပြောဆိုလို့ရင်ွေးအငွေးခံမယ်ကြက်ဥဟိုကြက်ဥလေးကိုကြက်ဥအကာလေးပေါ့နော်အနှစ်တော့မပေါ့ကြက်ဥအကာလေးကိုညီမတို့သုံးမယ်ပေါ့နော်ဒီမှာပေါ့နော်ရင်ွေးရင်ွေးကိုကိုခံနိုင်သလောက်ပေါ့နော်ကိုရဲ့မျက်နှာခံနိုင်သလောက်ညီမတို့ရင်ွေးငွေးခံမယ်မျက်နှာကိုအဲ့လိုလုပ်ပေးတာကဒီမျက်နှာရဲ့ချွေးပေါက်တွေပွင့်ပြီးတော့မှဘယ်လိုပြောတချို့တွေဆိုရင်ဒီလိုရင်ွေးငွေးခံတာကဒီလိုမျက်နှာထဲမှာမကောင်းတဲ့အညစ်အကြေးတွေထွက်ပြီးတော့မှမျက်နှာကကြီးကြီးလင်းလင်းလေးဖြစ်တယ်အဲ့လိုမျိုးလဲပြောကြရတယ်ပေါ့နော်အဲ့လိုမျိုးလဲလှုပ်လို့ရတယ်ညီမတို့အပေါ်ကနေတပတ်အုပ်ပြီးတော့မှခံတာပိုကောင်းတယ်ညီမတို့တပတ်မခံတော့ပေါ့နော်ဒီတိုင်းပဲရင်ွေးငွေးခံလိုက်ပါမယ်ရင်ွေးငွေခံပြီးမှညီမတို့ဒီလိုကြက်ဥအကလှုပ်ပေးတာကဒီမျက်နှာအသားရည်တွေပေါ့နော်မျက်နှာဒီစာဝတ်ချက်တွေအရင်များနေတဲ့လူတွေဆိုရင်အဲဒီစာဝတ်ချက်တွေဆိုလုံးဝကိုအများကြီးထိထိရရောက်ကိုပါတယ်ပေါ့နော်အဲ့လိုမျိုးလှုပ်ကြည့်ကြည့်ပါညီမခွက်ကကြီးနေလို့လားမသိဘူးဒီရင်ွေးငွေကညီမမျက်နှာကိုရောက်တင်သလောက်မရောက်ဘူးပေါ့နော်အဲ့လိုမျိုးဖြစ်နေပါတယ်
อันนี้มันไม่ถูกเนาะอันนี้มีลูกดาวบุบิกาวเนี่ยดีจีนุ้ยงุ้ยแข็งเนี่ยแข็งมีดอกมาดีโลสาวดีเจ้าอากาศดาวบุบิโอกาวเนี่ยอันนี้มีลูกปีดาวบุบิโอมาสิบดีเลยบ่เนาะอันนี้มันก็ความจริงเนาะจีนุ้ยงุ้ยอ่ะแต่เดินเราไม่แต่บุบิโอเนาะความก็ดีเนเน่สิเมื่อไหร่ความเราไม่ยอมรู้ญาพักกูเวลบ่ดีโหลမျိုးปาวตินเนี่ยดิบาริญาดิลงเองญาพักกูเวลบ่ไปบามะแน่พักกูไม่เลิกเสียจริงว่าญาราดิโหลปาวตินပြီးတော့กูอ่ะดีนี่อเปญตั้วเสียไม่ရှိอูဆိုပြီးတော့มากูอ่ะดิโหลปาวตินไล่ได้อะเยจ้องป่อล่ะโหลရှင်ดิกูอ่ะดิปาวตินน่ะแต่คาแม่น่ะก็ยังนุ่ญญั่นนี่เนี่ยเนี่ยกูอ่ะอเปญตั้วไล่ได้คามาปูပြီးတော့แม่น่ะกูซูดโหลผิดตัวมาซูโหลปะเนาะญาราดิโหลตะบาวะนีลันนี่ลงมั้ยဆိုရင်ญาพักกูเวลบ่ไปบาอันนี้ว่ายินวิ่งก็ขันเราไหมเนาะยินวิ่งก็อยากแต่เดินเราไม่แต่ก็อย่างจังเลยมั้งเนาะอันนี้ว่ายินวิ่งก็ไม่ขันเนาะยินวิ่งก็เราอยากเลยส่วนจะแบนเนี่ยบ่เนาะจะแบนเนี่ยยินวิ่งผมยังเอาออกเลยนี่มาลุยเราเลยมั้ยจะแบนเนี่ยบ่เนาะจะแบนเนี่ยอะไรมีလုပ်လဲရတယ်။တပတ်နဲ့ပေါ့နော်ဒီရင်ွေးတပတ်နဲ့ညီမတို့မျက်နာကိုချွေးပေါက်တွေလိုက်ပြီးတော့ဖွင့်လိုက်။အဲ့လိုမျိုးဒီရင်ွေးပုပ်ပူပေါ့နော်ကိုယ့်ရဲ့မျက်နာခံနိုင်သလောက်အနေထား။အနေထားကိုညီမတို့ဒီလိုမျိုးဒီလိုဟိုဘယ်တော့ကချွေးပေါက်တွေလိုက်ဖွင့်လိုက်ပေါ့။ရင်ွေးကသူကချွေးပေါက်တွေကျဲတယ်ချွေးပေါက်တွေကျဲတဲ့အခါကျတော့ဒီချွေးပေါက်တွေမှာပိတ်နေတယ်ပေါ့နော်အညစ်ကြေးတွေကိုသူကရင်ွေးကဆုတ်ပြီးအဲ့လိုမျိုးရင်ွေးငွေခံနိုင်တော့ပို့ပြီးတော့ကောင်းတယ်ညီမတော့ရင်ညီမရဲ့ဒီခွက်ကနည်းနည်းကြီးသွားလို့ရင်ွေးငွေကခံလို့မရဘူးဖြစ်နေအဲ့ကြောင့်ညီမဒီလိုမျိုးပဲရင်ွေးငွေကိုတပတ်ထဲမှာလုပ်ပြီးတော့မခံနိုင်တော့မလဲပူလိုက်တာမျက်လုံးကလည်းပြောပါဦးဒီဘောတော့ဆာဝါရှင်နေရှိရနေရဆိုရင်ညီမတို့ဒီလိုမျိုးနည်းနည်းလေးလုပ်လိုက်လုပ်ပြီးတော့မှလိုအပ်တာကတော့တ िश ူရယ်တ िश ူရယ်ဒီကြက်ဥအကရယ်ပဲလိုအပ်တာကိုကအစီအရန်ပြန်နေတဲ့တူဆိုရင်တက်မြတ်ဒီ30လောက်ထည့်လို့ရတယ်တက်မြတ်ဒီကကျတော့မျက်နှာပေါ်မှာအများကြီးသုံးတာမကောင်းဘူးเนาะ30လောက်လေးထည့်ပြီးတော့မှညီမတို့လှုပ်လို့ရပါတယ်ဒီမှာပေါ့เนาะကြက်ဥအကအရင်ဆုံးညီမတို့ဘယ်လိုလုပ်မလဲဆိုတော့မျက်နှာပေါ်ကိုကြက်ဥအကာကိုအရင်ဆုံးလိမ့်လိုက်မယ်ပေါ့နော်ဒီကြက်ဥအကာကဘာကောင်းလဲဆိုတော့မျက်နှာမှာသူကဒီမျက်နှာအတွက်လိုအပ်တဲ့အာဟာရဓာတ်တွေဒီကြက်ဥအကာထဲမှာပါတဲ့အခါကျတော့ညီမတို့ဒီလိုကြက်ဥကိုမျက်နှာပေါင်းတင်တဲ့အခါမှာလည်းသုံးလို့ရတယ်တော့ပြောကြက်ဥအနစ်ပေါ့နော်ညီမတို့ကြက်ဥအနစ်ပူနေတယ်ဆိုရင်လည်းဒီလိုကြက်ဥအကာလေးကိုမျက်နှာမှာအဲ့လိုတ िश्यू လေးနဲ့ကပ်ပြီးတော့မှတ िश ူးတွေခွာလိုက်ပေါ့เนาะ6သွားရေဆိုရင်ခွာလိုက်အဲ့အချိန်မှာကိုကဒီခုနကနေကြက်ဥအနစ်ကိုပေါ့เนาะကြက်ဥအနစ်လေးကိုပြားရည်လေးရှိလို့ရှင်ပြားရည်လေးနဲ့ညီမတို့ရောပြီးတော့မှထပ်ပြီးတော့ပေါင်းတင်လို့ရတယ်အဲ့ဒီကြက်ဥအနစ်ကိုပေါ့เนาะဒီကိုကဒီအချိန်ရတယ်ဆိုရင်ပေါ့เนาะအချိန်ရတယ်ဆိုရင်ဒီလိုကြက်ဥအကလေးကိုမျက်နှာမှာအရင်ဆုံးလင်းလိုက်တက်မြတ်ဒီထည့်ရင်တော့ပို့ရောကောင်းတယ်ပေါ့เนาะညီမတက်မြတ်ဒီကမထည့်တော့ညီမတက်မြတ်ဒီထည့်လို့ရှင်တက်မြတ်ဒီကကျတော့ဒီမျက်နှာရဲ့ချိပောက်တင်မင်းတော့မှရှိရအညစ်ကြေးလို့သူကဆုတ်ထုံးနိုင်နေဆိုတော့အားရှိရဒီကြက်အကလည်းအဲ့လိုပဲမျက်နှာမှာလိုအပ်တဲ့အာဟာရဓာတ်ပေါ့နော်အာဟာရဓာတ်ကိုသူအပြည့်ဝပေးနိုင်တဲ့အခါကျတော့လိုအပ်တဲ့အာဟာရဓာတ်ပေါ့နော်လိုအပ်တဲ့အာဟာရဓာတ်အပြည့်ဝပေးနိုင်တဲ့အခါကျတော့ကြက်ဥကလည်းမျက်နှာအတွက်ကောင်းပါတယ်။နောက်ပြီးကြက်အကလည်းကြက်အကကျတော့ဝက်ချန်သမားတွေလုပ်လို့ရတယ်ပေါ့နော်ဝက်ချန်သမားတွေပေါင်းတင်လို့ရတယ်။ပေါင်းတင်လို့ရတယ်ဆိုတာကြက်ဝက်ချန်သမားတွေကတော်တော်များများပေါ့နော်တော်တော်များများဝက်ချန်သမားတွေကတချို့တွေနီးလန်းနေကြတော့ဝက်ချန်သမားတွေကမတည့်ဘူး။အဲ့ဒီကြက်အနစ်ကိုညီမတို့ပေါင်းတင်ပြီးတော့မှအဲ့လိုမျိုးပေါ့နော်ပေါင်းတင်ပြီးတော့မှဒီဝက်ချန်မျိုးတက်တာအောင်လုပ်လို့ရတယ်ညီမကဒီမှာပေါ့နော်တ िश्यू လေးကိုဒီလိုလေးကပ်လိုက်မယ်ကပ်ပြီးတော့ညီမတို့ဆောင်းဝက်ချန်အများဆုံးကဒီနှာခေါင်းပေါ့နော်နှာခေါင်းများတယ်နောက်ပြီးတော့မှဒီဟောနော်ကွာကောနှာခေါင်းနားတွေများတယ်နောက်ပြီးတော့ဒီပါနားတွေပေါ့နော်ဒီပါနားတွေဆောင်းဝက်ချန်တွေအရင်များတယ်ပေါ့နော်နောက်ပြီးတော့ကြက်ဥကကျတော့ကြက်ဥကကျတော့ဘာကောင်းသေးလဲဆိုညီမတို့အရေးအကြောင်းတွေပေါ့နော်အရေးအကြောင်းတွေအတွက်လည်းကောင်းတယ်မျက်နှာပေါ့အရေးအကြောင်းတွေအရင်များနေတဲ့လူတွေဆိုဒီကြက်ဥကိုကပ်ပြီးမကပ်ပေးချင်လဲကွာကြက်ဥအကောက်လိမ့်ပြီးပေါ့နော်လိမ့်ပြီးလို့ရှင်တော့အရေးအကြောင်းတွေတတ်တာတယ်အခုညီမကြက်ဥလိမ့်ထားတာမျက်နှာကိုတင်းနေတာတော့တိတ်မချောက်သေးဘူးပေါ့နော်
อะไรมีอะไรมาเราเล่าไปอ๋อแต่บ้านกูตั้งเขาเราเล่าไปบ่เนาะยีนุ้ยงวยขันมีเราเล่าไปอาปูมีเอาเก้ามาเลยเก้ามาเลยสวากันดียีนุ้ยงวยเล่าไล่ลูเชียนดีช่วยเบาดีป่วยลาเลยป่วยลาลูเชียนมาเราโอ้บลูบี้อ่ะเนี่ยดีสาวเวชันโนอสีบุโรสู้อะไรปุ่ดีลูกแก่ขวาบลูบี้อ่ะเนี่ยอ๋อเล่าว่าอาปูมีเอาลุยตัวอะไรบ่เนาะหลูยินด้วยงวยขันมีเอาเล่าบ่อ่าญาติรู้ดีโหลปาวเต็นโลရှင်ดีโหลเจ้อุฤบาริกว่าอี้จ้องด้วยปาวเต็นมั้ยส่วนสกาโหอะหลูอัจฉิไม่ပြောดากาวเนี่ยบางมั้ยสอกว่าอี้จ้องนี่ติ๊นๆนี่ผิดชินโหลกว่าดีโหลปาวเต็นน่ะบ่เนาะไอ้เฉยมากว่ายีไล่ได้บาเลยส่วนดีโกเลิกได้หากะอี้จ้องด้วยอี้จ้องปูไปผิดสีดีโหลผิดตัวเลยดีโหลปาวเต็นโลရှင်ญาติรู้ผิดไหนโลရှင်สกาโหไม่ပြောเนี่ยบ่เนาะဒီมาเจ้อปาวเต็นမျိုးญาติแม่น่ะติ๊นเนี่ยญาติตลอดห่าหลุมยาမတော်အဲ့လိုမျိုးတော့တခုတော့တတိထားရမယ်ပေါ့နော်ဒီလိုကိုကအရေးအကြောင်းအတွက်ဒီလိုကြောက်အကလုံးမယ်ဆိုရင်ညီမတို့ကစကားမပြောနဲ့ဟောတိတ်ပြီးတော့မရည်နဲ့ပေါ့နော်ရည်စရာရှိအောင်ညီမတို့ထင်းပြီးတော့ရည်ပါညီမဒီမှာတော့တာဗရက်ကမရှိဘူးဗရက်မရှိတော့ခန့်နေကြောက်ကလက်နဲ့ကင်လို့လည်းအဆင်မပြေတယ်ဗရက်တိတ်တိတ်လေးနဲ့ပြောလိုက်တော့ဒီနီလန်းလေးကိုလိုက်လုပ်ကြည့်ပါတော့ဘာမှမကုန်ဆက်ဆံလေး200တင်းနဲ့200ဆိုတော့ကျုပ်ကတလုံးကို150အာညီမလေးပဲအာလူညီမပြောတဲ့အတိုင်းနဲ့အာလူနဲ့တို့ပြီးလိမ့်လာတယ်ရားပြီးအဖူတွေထွက်လာလို့တဲ့အဲ့ဆိုရင်အမကအာလူးနဲ့မတည့်ဘူးထင်တယ်အာလူးကတော့အဲ့လိုမျိုးလေညီမလည်းပထမအစတော့အာလူးလောက်တာပေါ့နော်အာလူးလောက်တာကညီမလည်းဘယ်လိုမျိုးဖြစ်လဲဆိုတော့ညီမလည်းအဲ့လိုမျိုးပေါ့နော်မျက်နှာကိုတေးချာမတည့်လို့ထင်တယ်အဲ့လိုရားပြီးတော့လေအိုးဘယ်လိုပြောမလဲရားပြီးတော့အဲ့လိုအဖူတွေပေါက်လာတာနောက်ကျတော့ကိုကတေးချာဆန်းစစ်လိုက်တယ်ပေါ့ဆန်းစစ်လိုက်ပြီးတော့မှအော်ဘယ်လိုပြောမလဲတေချာလှုပ်ကြည့်လိုက်တဲ့အခါမှာကိုကမျက်နှာမတက်လို့အဲ့လိုမျိုးအဖူတွေပေါက်လာတာအာလူးကအတန်ကြိုက်တဲ့အခါကျတော့ညီမတို့မလှုပ်ခင်လည်းမျက်နှာတက်ရမယ်လှုပ်ပြီးလို့ရှိရင်လည်းမျက်နှာကိုရည်နွေးနွေးလေးနဲ့ညီမတို့မျက်နှာတက်စပြကိုတုံးရမယ်ပေါ့နော်မဖြစ်မနေမျက်နှာတက်စပြကိုညီမတို့မဖြစ်မနေတုံးပေးရမှာလေအာလူးလှုပ်ပြီးလို့ရှိရင်ပေါ့နော်တချို့တွေကကျတော့အာလူးလှုပ်ပြီးလို့ရှိရင်မျက်နှာတက်မတုံးတော့ဘူးဒီတိုင်းပဲနေပြီးတော့လှုပ်လိုက်တဲ့အခါမှာအော်မျက်နှာကြီးရှားတယ်လို့မျိုးတွေပါလို့မျိုးဖြစ်တတ်တယ်။အဲ့ဒါညီမလည်းဖြစ်ဘူးတဲ့။အဲ့ဒါကလေဟိုဘယ်လိုပြောမျက်နှာတက်ဆက်ပြဦးတေချာသုံးမရတယ်။အာလူးကလေမလှုပ်ခင်လည်းမျက်နှာတက်ကိုသုံးမရတယ်။လှုပ်ပြီးလို့ရှင်လည်းမျက်နှာလေးကိုတေချာသုံးမရတယ်အဲ့လိုမျိုး။အာလူးကကျော်တင်းနေသမားတွေအတွက်အရန်ကောင်းတယ်ဟုတ်ပါလေ။ဟိုညီမဒီလိုဒီနီလန်းကိုလိုက်ပြတဲ့အမဆိုလည်းသူလည်းဒီအာလူးနဲ့အဆင်ပြေသွားတာပေါ့နော်။အာလူးလေးနဲ့အဲ့ဒီအရင်လေးနဲ့ပွတ်တာသူလည်းအဆင်ပြေသွားတယ်။အာညီမတို့ကနှခေါင်းမှာကဆောက်ဝက်ရှင်ကြီးအရင်များတော့အာနှခေါင်းကိုညီမတို့ကနည်းနည်းထူထူလေးလှုပ်လိုက်ပါမယ်။ဘာလည်းကမရှိဘူး။အာဒီနီလန်းလေးကိုလောက်လောက်ကြည့်ပေါ့နော်။အရင်အချောင်းတွေအတွက်လည်းကောင်းတယ်ညီမတို့။ဒီကြက်ဥမာကြောင့်လေမျက်နှာအတွက်လိုအပ်တဲ့အာဟာရဓာတ်တွေအများကြီးပါတဲ့အခါကျတော့ညီမတို့ဟိုဘယ်လိုပြောမလဲ။မျက်နှာဒီကြက်ဥလှုပ်ပြီးလို့ရှိရင်အော်အစီအရန်ပြန်နေတဲ့လူတွေဆိုရင်အစီပြန်လာတတ်တာမယ်။အနောက်ကချွေးပေါက်တွေကျင်နေတဲ့လူတွေဆိုရင်ချွေးပေါက်တွေတစ်ဖြည်းဖြည်းကျင်းသွားမယ်ပေါ့နော်။ကြက်ဦးထဲမှာပါတယ်။အရာတွေကတော့ပြညီမမျက်နှာကအရန်တင်းနေရအခုချိန်မှာလေ။တင်းနေတယ်ဆိုတာကဒီလိုညီမတို့ကြက်ဦးတွေပေါ့နော်။ဒီမျက်နှာအရေးအကြောင်းအတွက်ကြက်ဦးလုံးမယ်ဆိုရင်ညီမတို့ကမရှိနဲ့လို့ခတိတီပဲနေ။ဟိုအရင်ရည်ချင်တာတော့မရည်နဲ့ဘာဖြစ်လို့လဲဆိုတော့ကိုကအရေးအကြောင်းတော့အရေးအကြောင်းနေတင်းတင်းရင်းရင်းလေးဖြစ်စီလို့ဒီလိုကြက်ဥအကောင်ပေါင်းတင်နေပဲထားလိုက်ကိုကအဲ့ချိန်မှာအာသူများတွေကဟာတာပြောလို့ကိုကရည်လိုက်တယ်ဆိုရင်ကိုလှုပ်တဲ့အရေးအကြောင်းကအရေးအကြောင်းတော့မကောင်းမနဲ့အရေးအကြောင်းနေပို့ဖြစ်သွားမှာဆိုတော့ညီမကမရည်ခိုင်းတာအော်ဘယ်လိုပြောမလဲအရင်ရည်ချင်တဲ့အောင်ထားပါတော့အာကြက်ဥလေးခြောက်ပြီးတော့မှကိုကအာရပါရရည်လိုက်နီလန်းလေးကိုလိုက်လှုပ်ကြည့်ပါ။ဟိုလှုပ်ရတာလဲဟိုနည်းနည်းတော့တဘာဝနီလန်းဆိုကွာအချိန်တော့ပေးရတယ်ပေါ့နော်။မလှုပ်ခင်ညီမတို့မျက်နှာတက်မယ်။မျက်နှာတက်ပြီးတော့မှရင်ဝင်းငွေလေးနဲ့ညီမတို့မျက်နှာကိုဟို
อบลูบยามเนี่ยยินดีงวยนี้เนี่ยแม่นาโกปองตินตะลุเลาะไล่แม้แล้วพี่รอมาเจ้าอกก็เลยโกแม่นามาอะเยกัดไล่แม้กัดพี่รอมาညီမတို့ဒီလိုတ िश ူးလေးနဲ့ကတ်ထားလိုက်ပါတော့တ िश ူးလေးနဲ့ကတ်ပြီးတော့မှဒီလိုကြက်ဥတွေခြောက်တဲ့အထိညီမတို့ထားပါမယ်။အရေးချောင်းတွေလည်းအရန်ကောင်းတဲ့စားဝတ်ချက်တွေကြောင့်လို့စိတ်ညစ်နေတဲ့လူတွေလည်းဒီနီလန်းလေးကိုလိုက်လုပ်ကြည့်ပါ။အဓိကအနေနဲ့ကတော့ဝတ်ချက်စားဝတ်ချက်တွေများတာတော့ဒီနှာခေါင်းပေးတွေရဲ့နှာခေါင်းရဲ့ဒီလိုမေးစီတွေရဲ့ပေါ့နော်။ဒီနဖူးတွေကကျတော့အလိုစားဝတ်ချက်တွေကတိတ်မရှိဘူး။ก็อาเยจ้องนี่บาดิทีนี้เลยဖြစ်ရှင်เนาะအဲ့လိုမျိုးကျုပ်အကောင်လိမ့်ပေးပါပူတဲ့ကျုပ်ဥတော့ကြော်စားပလိုက်ပါเนาะကျုပ်အနစ်ဒီပါတယ်ဆိုလဲမလောပြက်နဲ့ကျုပ်အနစ်ကဝက်ချန်သမားတွေအတွက်အရင်ကောင်းနဲ့ကျုပ်အနစ်လေးရဲ့ပြားရည်လေးရဲ့ရောပြီးတော့မှဒီမှာတို့ပေါင်းတင်ပေါင်းတင်ပြီးတော့ခဏချောင်းထားလိုက်ချောင်းထားပြီးတော့ရည်နွေးလေးနဲ့ပြန်တက်ချလိုက်အဆိုရင်ဝက်ချန်นี่လည်းပြည်ပြည်တတ်တာလာမှာပေါ့ဒီမှာတွေ့ရတယ်ဒါဆိုရင်ပြီးသွားပြီပေါ့เนาะนพูละนพูละลงเลยป่าวอาลูจีเมเล่นยาละเนี่ยอ๋ออาลูโตตะนะคาจောက်เปลี่ยนเนี่ยตุยเล่นเนาะยาไอ้ติ๊ดๆชื่อในญาติมาเลยอะลูติ๊ดๆชื่อในญาติมาอาลูโกญาติพวกเราเคยเล่นรู้ยาบาเดだဆိုရင်อาลูโหမလုတ်ခင်လဲญาติမျက်နှာလေးသိချာလေးတက်ပေးပေါ့เนาะလုတ်ပြီးလို့ရှင်လဲญาติရေနွေးလေးနွေးလေးနဲ့ပေါ့เนาะတချို့ကကြောလဲရေနွေးနွေးလေးပြောတာကိုရေတွေအရန်ဟိုပူရေနဲ့အဲ့လိုမျိုးတွေမဟုတ်ဘူးပေါ့เนาะရေနွေးနွေးလေးကိုမျက်နှာခံနိုင်သလောက်ยีนุ้ยนุ้ยเล่นเนี่ยญาติพวกแม่น่ะติดป่ะไอ้หนูเล่นลงไปบ่เนาะกูอ่ะโหตะชาลงอ่ะมาคักแค้เลยสู้ยิงไอ้หนูเล่นลงจริงๆป่ะถ้าสู้ยิงญาติพวกใช้ขวาไล่เลยได้ป่ะเนาะขวาพี่แล้วมาญาติพวกยีเล่นเนี่ยแม่น่ะติดชะยีเล่นเนี่ยแม่น่ะติดชะที่เอาขวาไล่ได้เฉยมาซาวเวชั่นนี่ยังมาเนี่ยญาติเลยซาวเวชั่นนี่มาได้ตัวเว้ยဒါမဲ့ညီမတော့အခုစားဝတ်ချက်တွေအရင်မရှိတော့ဘူးเนาะညီမသုံးကြီးရဲ့ skin care လေးကြောင့်အဆင်ပြေသွားပါပြီ။ဒါဆိုရင်ညီမတို့ဒါကိုချောင်းထားပါเนาะချောင်းထားပြီးတော့မှညီမတို့မျက်နှာကိုရေစီချလိုက်တော့ပါမယ်။ဒီနီလန်းလေးကိုလိုက်လုပ်ကြည့်ပါလိုက်လုပ်ကြည့်ပါဆိုတာကစားဝတ်ချက်တွေအရင်များနေတဲ့လူတွေအစီပြန်တဲ့လူတွေအဲ့လိုမျိုးလူတွေအတွက်အရင်ကောင်းတဲ့နီလန်းလေးပါเนาะ။ဒီဟိုစားဝတ်ချက်ဖြစ်ရတဲ့ဆိုတဲ့အကြောင်းရင်းကလည်းညီမတို့ချွေးပေါက်တွေပိတ်လို့ပေါ့နော်အစီဘူးဖြစ်ရတဲ့အကြောင်းရင်းကလည်းချွေးပေါက်တွေပိတ်လို့အဲ့လိုမျိုးကြောင့်လို့ညီမတို့ကဒီလိုစားဝတ်ချက်တွေဖြစ်လာရတဲ့အစီဘူးတွေဖြစ်လာရတဲ့ဝတ်ချက်တွေဖြစ်လာရတဲ့ပေါ့နော်ဒီလိုချွေးပေါက်တွေပိတ်လို့အဲ့တော့ညီမတို့ကဒီလိုရင်ဝီလေးနဲ့ချွေးပေါက်ဖွင့်မယ်နောက်ပြီးဒီလိုကြက်အကာလေးနဲ့ညီမတို့ဒီလိုတ िश ူးလေးနဲ့ပေါ့နော်တ िश ူးလေးနဲ့လှုပ်ပြီးတော့မှချွေးပေါက်တွေအညစ်အကြေးတွေကိုညီမတို့ဖယ်ထုတ်နိုင်ပြီဆိုရင်အစီဘူးပြဿနာလည်းမပူစရာမလိုတော့ဘူးဝတ်ချက်ပြဿနာလည်းပူစရာမလိုတော့ဘူးပေါ့နော်ဒီနီလန်းလေးကိုညီမတို့တစ်ပတ်မှတစ်ခေါက်လှုပ်ပြီးလို့ရပါတယ်ဒါဆိုရင်ပြီးသွားပါပြီဒါဆိုရင်ညီမမချောက်သေးဘူးပေါ့နော်စကားတွေအရန်ပြောနေလို့ရှိရင်ညီမလိုက်ကိုကြည့်ပြီးအဆက်နေကုန်နေမှာဆိုလို့ညီမလိုက်ကိုညီမဒီမှာပဲရက်လိုက်ပါတော့မယ်နောက်နေ့ကိုလည်းညီမကတဲ့နေသမားတွေအတွက်ပေါ့เนาะညီမနီလန်းလေးတစ်ခုပေါ့เนาะနီလန်းလေးတစ်ခုရှာတွေ့ထားတယ်ပေါ့เนาะအဲ့ဒီနီလန်းလေးကိုညီမလာပြီးတော့မှမျှဝေပေးပါမယ်ညီမရဲ့ like ကိုကြည့်ရှုရတဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်ကောင်းသောညလေးဖြစ်ပါစေတဒါ